တော်လန်ရေးရစေးကြည့်ရေနေရင်စေးကြည့်တည်ရင်လည်းစေးကြည့်ရဲ့မြေမှာတော်လန်ရေးလည်းစေးကြည့်ရဲ့လို့ငါတို့မျက်မြင်ကိုတွေ့သိခဲ့ရပေါ့တချို့တွေပြန်မဆုံတော့ဘူးတချို့တွေဖုတ်ဖက်ခါထွက်သွားတယ်လူအကြောင်းတွေတင်ရတမိုင်းအစ်စ်ကိုရေးရတော်လန်ရေးရစေးကြည့်ရေအသက်တစ်ချောင်းနဲ့မလောက်လို့အသက်ပေါင်းများစွာထပ်ပြီးဝေရဘဝနင်းနေနဲ့မလောက်လို့ဘဝပေါင်းများစွာပေးဆက်ပြီးဝေခဲ့ရတော်လန်ရေးရစည်းကြည့်ရဲ့တော်လန်ရေးရစည်းကြည့်ရဲ့အကြောင်းတွေးမိရင်စာတင်ကြောင်းမရှိရဲ့ကချင်ရွာလေးကိုတတိယလျှက်စစ်မိမိရတဲ့ကရင်ရွာလေးကိုတတိယခုထိအိမ်မပြန်ရတဲ့ကမန်ဒုက္ခတွေကိုတတိယငါတို့ရဲ့အထိတ်တွေကိုဘလို့ခိုးယူခဲ့တယ်လဲငါတို့ရဲ့မနှက်ဖြန်တွေကိုဘလို့လွတ်ယူခဲ့ကြတယ်လဲဒီနိုင်ငံမှာအသက်တွေစေးပေါ်တယ်ဘဝတွေစေးပေါ်တယ်ငူရဲ့စေဝါစေးပေါ်တယ်တော်လန်ကြီးကစီကြီးတော်လည်းရစည်းကြည့်လိုက်တာလို့ငါညင်းပြီးရောရဲဘော်တယောက်ကနှစ်သိပ်တယ်အနာဂတ်တွေကိုဝေရတာပဲတရားမျှတမှုကိုဝေရတာပဲတော်လည်းရစည်းကြည့်မှာပေါ့တဲ့မနှက်ဖြန်တွေအတွက်ကုကောင်တွေအသေးခံပြီးဝေထားရတယ်တော်လည်းပြားနေအောင်အနည်းခံထားရတယ်စင်းရဲသားတွေရဲ့တော်လည်းမျက်ရည်တွေကနေလိုင်းတပိုးတွေဖြစ်သွားတဲ့တော်လန်ကြီးကြိုးချီသွားတဲ့ပြမုံထဲမှာဖီနစ်လိုယုံထလာတဲ့တော်လန်ကြီးတော်လန်ကြီးကစီကြီးမောင်မြတ်သူ